လက်တလုံးအရှာအဲ့လိုရုပ်ရှင်ကားတွေရုပ်ရှင်ကားတွေစက်တက်ရိုက်ထားတယ်အခက်ရိုက်ဖို့လည်းရှိတယ်အနောက်ပိုင်းကရုပ်ရှင်ကားကြီးဘက်ကိုပို့ပြီးတော့ဦးစားပေးပြီးတော့ရှာရိုက်ဖြစ်နေပါတယ်အဲ့ကားရိုက်ကူတာမတရားရေလို့တော့မရှိပါဘူးဒါဟိုနိုင်ငံတော်အတွက်လူမျိုးဟိုရဲတပ်ဖွဲ့အတွက်ရိုက်ကူတာဆိုတာဒါပထမဆုံးပေါ့နော်ရှာနေတဲ့ပထမဆုံးရိုက်ကူဖြစ်တာပါဒီထဲမှာmain character တွေတည်းတယောက်ဖြစ်ပါဝင်ရတဲ့အဝန်တောင်ပါအဲအရှာအကောင်းဆုံးတော့ကြိုးစားခဲ့ပါတယ်။မှန်တယ်ပြောရရင်လေဟိုရိုက်တာရှာတို့ရိုက်သွားတာအဲ့မှာဘာစင်းနေပါမယ်ဆိုတာ director ဒီအသေးစိတ်လောက်ပဲပြောပြပါပါဘောနော်။ဟိုလိုမျိုးဟိုအတိအကျ scene series အလိုမျိုးထုတ်တာလည်းရှိဘူး။ရှိတော့အရှာစင်းပေါ်ရောက်မှဒီလိုမျိုးဖိုင်တင်ချရမယ်ဆိုတာသိတယ်။သိလဲပြီးတော့စင်းပေါ်ရောက်မှဟိုအဆင်ပြေလိုမျိုးကြည့်ပြီးတော့ပိုက်လိုက်ရတဲ့ပုံဒီတိုင်းညီကြမွားအလိုပေါ်သူလိုချင်တဲ့အတိုင်းတော့ဒီနာတော့အတိအကျလုပ်ပြရပဲအလိုပို့သွားတာလည်းမလုပ်ဘူးရှာဘက်ကလိုသွားတာလည်းမရှိအောင်ပေါ့နော်ပြီးတော့ရိုက်ပြီးရင်လည်းအဆင်ပြေလားဆိုတာခဏခဏပြန်ပြန်မေးတယ်ဒါရိုက်တာလိုချင်တဲ့အတိုင်းလိုချင်တဲ့အချိန်ဟိုလိုချင်တဲ့ဘက်မရမချင်းရှာစူးစမ်းပြီးတော့ရိုက်ပြီးခင်ကိုမီးရတော့မရှိဘူးကောင်းကတော်ကြပါတယ်တော့ဟိုကကောင်းကသူကနဲ့သူပါပဲသူအကန့်နဲ့သူပေါ့နော်သူ character နဲ့သူအဝင်ဝင်ကြရိုးစံနိုင်ကြတယ်ပေါ့ရေချူပါပေါ့ရတယ်ပြေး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 ပါတယ်ဟင်ရေချူပါပေါ့ပါလို့ပါဝင်တဲ့ဆောင်တဲ့ပြေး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 တယ်ရရှိတယ်ဘယ်လိုမျိုးပြောချင်တာရှိလဲအဲ့လိုထွေးထွေးတော့ပြောချင်ပါဟုတ်ပါဒါပမာဦးဆုံးဒီလိုမျိုးရိုက်ကြည့်တာပေါ့နော်အဲဒီလိုမျိုးကားမျိုးမှာရာကိုရိုက်ခွင့်ပေးရအတွက်ဝန်တာပါတယ်။သင်ကျိုးလီလာဆိုတော့ဘူဘူတောင်းကြပါဘူး။ဟာဘောမိဘတွေလူကြီးမိဘတွေကိုကတော့အမေချင်ရလာလို့ပေါ့နော်။သင်ကျိုးမှာအားလုံးကလေးတွေရောလူကြီးတွေရောအားလုံးစိတ်ကြပြကျမ်းမာစွာနဲ့ပျော်ရွှင်နေကြပါ